presentation အမိုက်စားတွေကို AI နဲ့ပေါ့နော်အချိန်ခဏလေးအတွင်းဘယ်လိုလုပ်အောင်လဲဆိုတာပြပေးပါမယ်အဲ့တော့ဒီ AI tools ကတော့တော်တော်များများလည်းသိလိမ့်မယ်ပေါ့နော် Gamma ဆိုတဲ့ AI tools ပါအဲ့တော့presentation တွေကိုပေါ့နော်ဒီဟာလောက်ကောင်းတဲ့ tools ကိုတော့မတွေ့ဘူးသေးပါဘူးပေါ့နော်အခုချိန်ထိပေါ့နော်အဲ့တော့ဒီမှာ browser မှာ gamma.app ဆိုတာဟာကိုရိုက်လိုက်တယ်ဆိုလို့ရှိရင်သူကဒီထဲရောက်သွားလိမ့်မယ်ပေါ့နော်ရောက်သွားတယ်ဆိုလို့ရှိရင်အဲ့မှာပထမအောင်ဆုံးကိုမှပေါ့နော်အကောင့်ရှိပြီးသားဆိုလို့ရှိရင် login ဝင်လာရုံပဲတကယ်လို့မရှိသေးဘူးဆိုလို့ရှိရင် start from free ကိုနှိပ်လိုက်ပါအဲ့ start from free ထဲမှာကိုကဘာနဲ့ဝင်မလဲပေါ့နော်Google နဲ့ပဲလုပ်လို့ email နဲ့ပဲလုပ်လို့ပေါ့နော်အဲ့တော့ဒါကတော့ပုံမှန် process အတိုင်းပဲအဲ့တော့ sign up လုပ်ပြီးပြီဆိုလို့ရှိရင်ပေါ့နော်ဒီမှာ create new ဆိုတဲ့ဟာလေးနှိပ်လို့ရတယ်ပေါ့နော်အဲ့တော့ create new ဆိုလို့ရှိရင်သူကဒါကိုကအသစ်လုပ်မှာပေါ့နော်ဒီ presentation အသစ်လုပ်မှာပေါ့ဒီဟာတွေကလောက်ထားတဲ့ဟာပေါ့နော်အဲ့တော့ဟုတ်ပြီအဲ့မှာဆိုလို့ရှိရင်သူကဒီမှာ option ၄ခုလာတယ်ပေါ့နော်ဒီဟာလေခုမှစသုံးမဲ့လူတွေအတွက်လည်းအရန်ဆင်ပြေတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် one line prompt ပေါ့နော်ကိုကလေခုမှ outline ပေးစရာ idea မရှိဘူးဘယ်လိုပေးရမလဲလည်းမသိဘူးဆိုလို့ရှိရင် one line ပဲပြောလိုက်ထားလိုက်ပါတော့ကိုကဒီ project တစ်ခုအကြောင်းပေါ့နော်ကို presentation လုပ်ရှင်လဲအဲ့ဟာကိုတကြောင်နဲ့ပြောပြီးတော့ကြတော့သူ့ရေးခိုင်းလိုက်လို့ရတယ်ဘာအကြောင်းတော့အဲ့ဟာဆိုတော့ဒါကြတော့ဟိုဘယ်လိုပြောမလဲ control ကတော့ကိုယ့်ဘက်မှာမရှိဘူးသူကအကုန်လုံး control လုပ်ပြီးတော့ကြတော့အဆင်ပြေမဲ့ဟာလေးထည့်ပေးရဲဆိုတဲ့ style မျိုးပေါ့နော်နောက်တစ်ခုကကြတော့ဒီဟာကြတော့ကိုယ့်မှာ note တွေရှိတယ်ဒါမှမဟုတ် outline တွေရှိတယ်ပေါ့နော် content ရှိတယ်ဟေ့ဆိုလို့ရှိရင်အဲ့ content ကိုထည့်ပေးလိုက်ပေါ့နော်ထည့်ပေးလိုက်တယ်ဟေ့ဆိုလို့ရှိရင်သူကဒီမှာ PowerPoint slide သူလုပ်ပြီးတယ်ပေါ့နော်အဲ့တော့ဟိုပုံမှန်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီ Minerva Academy မှာဆိုလို့ရှိရင်ဒီဟာပေါ့နော်ဒီ ChatGPT မှာအရင် outline ထုတ်ခိုင်းလိုက်တယ်ထုတ်ခိုင်းပြီးအဲ့ ChatGPT ကရလာတဲ့ outline ကိုဒီမှာ paste လာလုပ်ပြီးတော့ကြတော့ပေါ့နော်create လုပ်ခိုင်းတာပေါ့နော်နောက်တစ်ခုကကျတော့ template ပေါ့နော်အဲ့တော့ template ကကျတော့template ကနေပြီးတော့လောက်တာပေါ့နော်ဒီကလောက်တဲ့ဟာကနောက်ဆုံးတစ်ခုကကြတော့သူကဟိုပေါ့ website URL ပေါ့နော်အဲ့ဟာကိုထည့်လိုက်ပြီးတော့ကြာသူ့ကိုအဲ့ဒီ website ထဲမှာရှိတဲ့ဟာတွေနဲ့ပတ်သက်ပြီးတော့ presentation PowerPoint slide လုပ်ခိုင်းတာပေါ့ဒါမှမဟုတ်တော့ documents တွေအကုန်ထည့်လို့ရတယ်ပေါ့နော်အဲ့ဒီမှာပေါ့ဒီဟာလေးနမူနာတစ်ချက်ပြပေးပါမယ်အဲ့တော့ကိုက outline ဘာညာရှိရဆိုလို့ရှိရင်ပေါ့နော်ကိုလောက်ရမယ့်ဟာလည်းကိုသိရ notes တွေလည်းကိုမှရှိပြီးသားဆိုလို့ရှိရင်ဒီဟာကိုတစ်ချက်နှိပ်လိုက်ပေါ့နော်သူကလေအခုမှစသုံးတဲ့လူဆိုလို့ရှိရင် credit က400လောက်မသိဘူးပေါ့နော်အဲ့လောက်ပေးတယ်ပေါ့နော်အဲ့တော့ဒါတော့ free ပေးထားတဲ့ဟာပေါ့နော်အဲ့မှာဒီမှာဆိုလို့ရှိရင်ဒီမှာ web page ကတော့မလားပေါ့ documents ကနေတော့မလားပေါ့သူအများကြီးပဲသူပေးထားတဲ့ဟာတွေရှိတယ်အဲ့ဟာကိုပေးချင်တဲ့ဟာကိုဒီမှာပေါ့ဒီ type of page ဆိုတဲ့နေရာမှာကိုစာရိုက်ချင်လို့ရှိရင်ရိုက်ဒါမှမဟုတ် page ချလိုက်ပေါ့နော်ချပြီးပြီဟေ့ဆိုလို့ရှိရင်အဲ့တော့ generate ဆိုတဲ့ဟာကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ရတယ်ပေါ့ဒီမှာ summarize လုပ်ခိုင်းခြင်းလည်းရတယ်ပေါ့နော်အဲ့တော့ဒီမှာ generate ကိုနှိပ်လိုက်တယ်ပေါ့နော်ဒီမှာဒီဟာလေးပြပေးခြင်းတာပေါ့နော်ဒါက AI class မှာလုပ်ထားတဲ့ဟာပေါ့နော်ecosystem နဲ့ပတ်သက်တဲ့ဟာပေါ့နော်ဒီဟာနဲ့ try ကြည့်ထားတာပေါ့အရန်မိုက်တယ်အရန်ကိုအယောင်အသွေးဆုံလင်းနဲ့ကိုလာတာပေါ့နော်ကိုယ့်နဲ့ကိုလုပ်လို့ရှိရင်လေဒီလိုမျိုးအချိန်အရန်ကြာတယ်ပေါ့ဒီမှာဆိုလို့ရှိရင်ဒီမှာဒါ science တင်တဲ့ဆရာမတွေတော့ပေါ့နော်အဲ့တော့ ecosystem ဆိုတာဘာအောင်ဆိုတေချာလေးကိုဒီမှာရှင်းပြထားတယ်ပေါ့နော် biotic ရဲ့ abiotic ရဲ့ဘာညာပေါ့နော်ဒီမှာဆိုလို့ရှိရင်အရန်မိုက်တယ်သူလုတ်ပြီးသွားတဲ့ဟာဒါကကြတော့ဒါက outline ပေးလိုက်တာပေါ့နော်အဲ့တော့သူ outline မပေးဘဲနဲ့လုတ်ထားတဲ့ဟာလည်းရှိတယ်ပေါ့နော်တော်တော်ကိုလေးဟိုမိုက်တယ်သူတို့ presentation လာတဲ့ဟာပေါ့နော်ဒီမှာတစ်ချက်ပြပေးပါမယ် outline မပေးထားတဲ့ဟာဒီမှာဆိုလို့ရှိရင် global warming ကိုလေ one line prompt ပဲပေးလိုက်တာပေါ့နော်အဲ့ one line နဲ့ပဲသူကလုတ်သွားတာအဲ့တော့ global warming အတွက်ပေါ့နော်အဲ့တော့ big grade အတွက်ကိုလုတ်ပေးပါဆိုတဲ့ဟာပေါ့နော်ဒီမှာသူလုတ်သွားတဲ့ဟာဒီမှာဒီ layout ကိုတစ်ချက်ကြည့်လိုက်တာလားဘလောက်သူဆိုလေးဟိုဆုံပီပီနဲ့ပေါ့နော်လောက်ထားပြီးတော့ဆိုတဲ့ဟာပေါ့နော်အဲ့တော့ကြာတော့ဟုတ်ပါပြီဒါက Gamma AI ပါเนาะအဲ့တော့ Gamma Talk app ပေါ့เนาะအဲ့ထဲမှာတော့ free လည်းအများကြီးပေးသုံးထားပါတယ်เนาะအဲ့တော့အားလုံးလည်းအဆင်ပြေမယ်လို့ထင်ပါတယ်ကြည့်လိုက်ပါပေါ့เนาะ